ਲਖੋ ਮੀ ਯੇ ਬੇਵੇ ਯੇ ਸੀਮਾਂ ਗੈਂ ਪੀਸੀ ਬਾ ਗਾ ਨੇਸੀਂ ਯੇ ਗਾ ਲੈਂ ਤਾਂਲੇ ਸੰ ਗਾਂ ਕੋ ਯੰਗੋ ਮਿਓ ਨੇ ਪੀਜ਼ੂ ਰੇ ਕੋ ਯੇ ਬੇਵੇ ਨਾਈ ਮਾ ਫਿੱਟੇ ਲੋ ਯੰਗੋ ਮਿਓ ਰੋ ਸੀਬਿੰ ਤਾਇਆ ਏ ਕਮਿਟੀ ਯੇਨੇ ਤਾਂਸ਼ਿਨ ਮੂ ਇੰਜੀਨੀਅਰ ਠਾਣਾ ਦੂਤੀਆ ਠਾਣਾ ਮੂ ਗਾ ਪਿਓ ਬਾਰੇ ਚਨੋ ਸੀਮਾਂ ਗੈਂ ਸਟਿੰਗ ਗੈ ਰਾ ਰੋ 4 ਯੇ 5 ਲੈਂ 2013 ਕੋ ਨੇ ਫਿੱਟ ਬਾਰੇ ဒါကျွန်တော်တို့ရဲ့ရေတန်းစီဆိုင်ုံကြီးလုပ်ငန်းကိုစတင်ပြီးတော့ခေါင်းထဲပေါ်ခဲ့တာဖြစ်ပါတယ်။စီမံကိန်းအားလုံးပြီးမှာတော့2022ခုအောက်တိုဘာလဖြစ်ပါတယ်။စီမံကိန်းဒီရေတန်းစီဆိုင်ုံကြီးပေးဝင်တဲ့ capacity ကတော့40ကလန်တန်40ဖြစ်ပါတယ်။ target area ကတော့ကျွန်တော်တို့ပေးဝင်ဆုံးခေါင်းထဲဆုံး၈ဒါတကုံမျိုးတစ်လေးမျိုးနဲ့ဖြစ်ပါတယ်။နောက်တိလဝါ SC set ကိုပေးဝင်သွားမှာဖြစ်ပါတယ်။၎င်းမြင့်ရေပေးဝင်ရေးစီမံကိန်းဟာ၎င်းမြင့်ဆယ်ရဲ့36မိုင်ကအကွာမှာရှိတဲ့လက်ကူးမျိုးနယ်နဲ့ပဲခူးမျိုးနယ်ဆက်မှာရှိတာပါ2013ခုနှစ်မေလရက်မှာစီမံကိန်းကိုစတင်ခဲ့ပြီးဂျပန်နိုင်ငံ JICA နဲ့ရန်ကုန်မြို့တော်စီပင်သာရေးကော်မတီတို့ပူးပေါင်းဆောင်ရွက်တဲ့စီမံကိန်းဖြစ်ပါတယ်။ရန်ကုန်မြို့ရဲ့ရေပေးဝေမှုကိုအနာဂတ်ကာလမှာဇုံတွေခွဲပြီးရေပေးဝေသွားမှာဖြစ်ပြီးရန်ကုန်မြို့ရဲ့တိုးတက်လာတဲ့လူဦးရေနဲ့အတူ JICA နဲ့ YCDC တို့ပူးပေါင်းရေးဆွဲထားတဲ့ Master Plan အရနေ့စဉ်ရေကာလ525တန်းပမာဏကန်ရေပေးဝေရမှာဖြစ်တယ်လို့သိရပါတယ်။ရန်ကုန်မြို့ရဲ့လူဦးရေဟာမြို့တော်ဝန်ကြီးပြောသလိုပါပဲတနင်္ဂနွေလုံးရဲ့လူဦးရေတိုးတက်မှုနှုန်းက 1.1% ရှိနေတဲ့တသမတ1ရာခိုင်နှုန်းရှိနေတဲ့အချိန်မှာကျမတို့ရန်ကုန်မြို့ရဲ့လူဦးရေတိုးနှုန်းကတစ်နှစ်ကို 1.6 ရာခိုင်နှုန်းကျော်ပါတယ်ဒါကကျမတို့ရှိမှာသဘာဝအတိုင်းတိုးတဲ့တိုးနှုန်းမဟုတ်ဘဲနဲ့ကျမတို့ရှိကိုရွှေ့ပြောင်းရောက်ရှိလာတဲ့လူတွေကြောင့်ဖြစ်တာဖြစ်တဲ့အတွက်ကျမတို့ကအဲ့ဒါကိုထည့်တွက်ပြီးကျမတို့ဘက်ကဟိုပြုပြင်ပြောင်းလဲမှုတွေလုပ်လေmigration ပုံများလေဆိုတဲ့အနေထားကိုပါထည့်တွက်ပြီးတော့ဆောင်ရွက်နေရတာဖြစ်တဲ့အတွက်2040လောက်မှာတော့မှကျမတို့ကရန်ကုန်မြို့မှာရှိတဲ့လူဦးရေရဲ့ area ရဲ့ 80% coverage ရဖို့စူးစမ်းနေရတဲ့အစ်စ်မင်းရှိပါတယ်ဆိုတာကျမဥစွာပြောကြားချင်ပါတယ်ရေရင်မြစ်တွေရရှိဖို့အတွက်လည်းကိုကိုကပန်းလိုက်မြစ်တိုးမြစ်တွေကိုထပ်မံရွေးချယ်ပြီးစီမံကိန်းတွေဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်ကျွန်တော်သတင်းတော့မိုးမြင့်စောပါ